သူ့နိုင်ငံမှာဒါမရိယာမှုဖြစ်ပေါ်လာဆိုမရိယာဘက်ကယက်တီတယ်ဆိုတာဟာငါတို့ကဗျောင်းမြန်တွေဖြစ်ကြနိုင်မယ်စိတ်ထဲမှာတော့အကုသို့ပေးရရင်လောကတွေမှာဖြစ်နေတဲ့မရိယာမှုတွေဘက်ကငါတို့မလိုက်ဖို့လိုတယ်ထိုအာနာလူတွေနဲ့ပေါင်းစားလို့ကားကြီးကြီးတိုက်ကြီးကြီးဇိမ်ခံကားကြီးတွေနဲ့ပစ္စည်းပစ္စည်းတွေနဲ့တော့ကြော်ကြားနေလို့အဲ့ဒါတွေကိုငါတို့အားကြရမှာမဟုတ်ဘူးငါတို့အားကြရမှာဟာခြေဖျားအရိယာသူတော်ကောင်းတို့ကဲ့သို့အမှန်တရားကိုကျင့်သုံးပြီးကိုယ်စိတ်ကိုတန်ဖိုးချီးချီးနဲ့သိခါချီးချီးမြင့်မြတ်မှမှနေထိုင်တဲ့စနစ်မျိုးကိုကျင့်သုံးရမှာဖြစ်တယ်ရတဲ့အခုဗိုလ်ချုပ်အောင်ဆန်းဆိုရင်ဗာစည်းစိမ်မှမရှိခဲ့ဘူးအားလုံးတိုင်းသူပြည်သားချစ်ပြီးသားပဲတော့တို့ဗိုလ်ချုပ်အောင်ဆန်းလေဆိုရင်အားလုံးချစ်ပြီးသားပဲဒကမကြီးတော်အောင်ဆန်းစုကြည်ဆိုလို့ရင်တော်အောင်ဆန်းစုကြည်ရဲ့ဆွတ်လွတ်တဲ့စိတ်ခွတ်လွတ်တဲ့စိတ်လောကကျူဆောင်ရွက်တဲ့စိတ်တွေနဲ့တော့ဒီလိုအသက်အရွယ်ကြီးတဲ့အချိန်မှာထောင်တဲ့အကျဉ်းချခံနေရတဲ့အခြေအနေရောက်ဒကမကြီးတော်အောင်ဆန်းစုကြည်တို့ပြန်လေးစားပြီးသားပဲဒါရီကပါလေကိုချိုးကြည့်တာတဲ့အမှန်တရားကြည့်တယ်ကိုချိုးတဲ့တိုင်းပြည်ချိုးကြည့်တယ်အမှန်တရားတဲ့နော်အမှားတရားတော့ကဘာရရမလိုက်ဘူးနိုင်ငံရေးတိုက်ခါမြင့်မားပြီးအမှန်တရားဘက်ကယက်တီလို့တို့ချစ်ခင်မြတ်နိုးကြတာမို့လားဒါကြောင့်မလို့တို့ယန်တန်ကတာမဏေသီလရှင်စာသင်နိုင်မှနေကြစာသင်စာကြတော်မူကြသောယန်တာမဏေသီလရှင်အားလုံးရိတ်သားထဲမှနေကြကုန်သောဘယ်နေရာမှာဘာတွေပဲလုပ်နေတော့ကြောင်းနေနေမြို့ကြောင်းနေနေငါတို့ဒီအမှန်တရားကိုမြတ်နိုးပြီးတော့ဒီလိုတိုက်ခါချစ်ချစ်လေးငါတို့ရဲ့တော့တန်ဖို့ငါတို့ရဲ့အနှစ်သာရကိုခိုင်မာစွာအသိပညာနဲ့အာရိလေးပါမလိုက်အမှန်တရားဘက်ကယက်တီချင်းနဲ့မေတ္တာတရားနဲ့တိုင်းသူပြည်သားတွေကိုငါတို့စောင့်ရှောက်ဖို့တင့်တယ်လို့ဒီလိုနှလုံးသွင်းရင်ငါတို့ရဲ့ဗုဒ္ဓသာသနာကိုငါတို့ကိုယ်တိုင်လည်းအရေးနေနေခက်ချိုးချိုးမဖြစ်လို့တော့ဗုဒ္ဓရဲ့သာသနာကိုတော့တန်ဖို့ချီသွားအသုံးချရလဲကြားတယ်တနည်းပြောတိုင်းသူပြည်သားတွေလူထမ်းနဲ့စွန့်သင်ငန်းကြောင်းစီကိုလည်းသုံးဆွဲတဲ့အခါမှာအပြစ်ကင်းတဲ့သုံးဆွဲခြင်းလဲမြည်တယ်လို့တို့တိုင်းသူပြည်သားတွေဒါတိုင်းသူပြည်မှာရှိကြတဲ့အားလုံးရန်တောင်တွေတင်မြှောက်ရှင်အားလုံးကိုအထူးပဲမေတ္တာရက်ခံပတ်ကြပါတယ်ခြေတော်ဥခိုင်းအပ်ပါတယ်အားလုံးကိုဒါပေမဲ့မတရားတဲ့အာဏာလူတွေရဲ့ပေါင်းစားနေတဲ့ဘုံကြီးတွေကိုအားမကြကြပါနဲ့အဲ့လိုပုံကိုယ်တွေကိုအားကြပြီးတော့ကိုယ့်ရဲ့သိခါကိုယ့်ရဲ့တန်ဖိုးကိုယ့်အမှန်တရားမျက်နှာမှုကိုယ့်ရဲ့ဂရုံးတလုံးဆုံးခံပြီးတော့ကာမဂုဏ်စွန့်သင်္ကန်းဝတ်လာမှုတွေကိုအဆုံးရှုံးမခံကြပါနဲ့နော်တကယ်ဓမ္မအနှစ်သာရကိုယင်းထဲမှာပိုက်ပြီးတော့တိုင်းပြည်ကိုစောင့်ရှောက်ကြပါလို့တပည့်တော်ယိုသေးလင်းမြတ်စွာခြောက်ထားပါတယ်ဒါကြောင့်မို့လို့အမှန်တရားနဲ့ပတ်သက်လာရင်ကိုယ်ခံစားမှုကိုလူအားခြေတမ်းမတင်ဖို့အရမ်းပဲလိုအပ်ပါတယ်ဒါကြောင့်မလို့ပြဆွာပြရှင်လက်ထက်တုန်းကဒီနေ့တိုင်းပြည်မှာဖခင်ကိုတတ်ပြီးတော့ထိနန်းစည်းစိမ်ကိုလွတ်ငယ်လူခဲ့တဲ့အဇာတသက်ဆိုတာရှိတယ်အဲဒါကြောင့်ငါတို့ကတော်လန်ရေးမှာတိုင်းပြည်မှာရှေ့ဆောင်နေကြတဲ့ပုံကိုယ်တွေကနှစ်ဆတိုးလို့ကြိုးစားကြရင်နှစ်ဆတိုးပြီးတော့တိုင်းပြည်အကျိုးကိုလိုလားကြရင်တိုင်းသူပြည်သားတွေက10ဆအဆ20ဆတွေကတိုးပြီးတော့ငါတို့ခေါင်းဆောင်တွေကဒီလိုကြွားဆိုပြီးတော့အမှန်တရားဘက်ကပါလာကြမှာမို့ရှေ့ဆောင်တော့လားဖြောင်ဖြောင်သွားတော့တော့တိုက်ကောက်ကောက်လိုက်ဆိုသလိုပဲတိုင်းပြည်မှာတော့တိုင်းပြည်မတရားမှုကလွတ်မြောက်အောင်ကြိုးစားနေကြတဲ့ NUG CRB NUCC တော့တိုင်းသား EAW ခေါင်းဆောင်တွေအားလုံးကလည်းကုခံစားမှုတဲ့ငါတို့တိုင်းသားလူမျိုးစုအားလုံးငါတို့နိုင်ငံအားလုံးမတရားမှုကလွတ်အောင်ဆိုတဲ့တပြိုင်တည်းတည်းတူညီစွာယုံဖို့နော်အဲ့လိုကိုကျိုးဆွတ်လွတ်ဖို့တိုင်းပြည်ကိုကြီးဖို့အထူးပဲမေတ္တာရက်ခံတောင်းပန်အပ်ပါတယ်ဒါဆိုရင်တိုင်းပြည်ကမတရားမှုကနေလင်းမြန်စွာလွတ်မြောက်လာမဲ့စိတ်ပိုင်းဆိုင်ရာအင်အားတွေစိတ်ပိုင်းဆိုင်ရာဆုံးဖြတ်ချက်တွေဖြစ်ပါတယ်လို့ဦးဇင်းတို့အထူးပဲမေတ္တာရက်ခံတိုက်တွန်းတင်ပြပါတယ်အဲ့တော့မြတ်စွာဘုရားရှင်လက်ထက်တုန်းကတော့ဒါဇာတသဆိုတဲ့ပုဂ္ဂိုလ်ပြီးအဇာတသထုပေါ့မမွေးခင်နေရဒါမိဘတွေရန်သူဖြစ်တဲ့တော့သားမျိုးလို့ဒီလိုပြောတာပေါ့နော်ဒီလိုပုဂ္ဂိုလ်မျိုးပေါ့အဲ့တော့ဇာတသဆိုတဲ့ပုဂ္ဂိုလ်ဟာတနည်းပြောရင်တော့ကိုကဒီလိုပဲပေါ့လူငယ်ဘဝဒါသူကဘယင်ဖြစ်မှာပဲဘယင်ဘယ်သရတော့တည်သွားလို့ရှိရင်သူဟာတကယ်တမ်းကျတော့ထိနှက်စီစီကိုရမဲ့သူပဲဒါပေမဲ့အဲ့လိုအချိန်တွေမှာပဲအင်ရှင်မင်းသားဖြစ်နေတဲ့အခါမှာပဲဒီနေ့ဗုဒ္ဓကလည်းဖြစ်တွန်းပေါ်ပေါက်လာခဲ့တယ်ဘယင်ဘယ်မသရကလည်းတရားကိုချစ်မြတ်နိုးတယ်ပေါ့နော်ဒီလိုပဲနေကြတယ်ဝေသာလီတို့အဲ့မှာရာဇယိုးတို့เนาะအဲ့တော့အဲ့เนาะအဲ့တော့ကောသလတိုင်းတို့ဆိုတာတွေကသုံးပွင့်ဆိုင်ဖို့ကနောက်ဆိုင်အိန္ဒိယမှာအဲ့လိုနေထိုင်ကြတဲ့နေရာမှာဗုဒ္ဓကထိုတိုင်းသုံးတိုင်းမှာအများဆုံးလက်ပြီးတော့เนาะတရားဓမ္မကိုဟောပြောခဲ့အဲ့လိုအချိန်တွေမှာပဲเนาะဘယင်ဘယ်မသရမှာသားတယောက်မွေးဖွားလာခဲ့တယ်ဝေဒီဟီကနေရတယ်ဟာเนาะအစာတသက်ဆိုတာအဲ့လိုမွေးဖွားလာခဲ့မှာဒီကလေးဟာအရွယ်ရောက်လာတဲ့ခါကျတော့တနည်းပြောတော့ဒေဝဒတ်ကလည်းရမ်းမျိုးဘဝပေါ့နော်ရမ်းမျိုးဘဝမှာသူကလည်းနည်းနည်းဒါအတိုင်းပြီမှာပြည်သူများစုကကြီးညိုတယ်ပေါ့လေအကြီးညိုတဲ့အခါမှာသူပါလို့တယ်လဲဆိုရင်ယနေ့ရမ်းနေဒါရီဆင်ញင်ဖို့အရမ်းလိုအပ်ပါတယ်ဝီနီဝီနီလို့ဆိုပြီးတော့ဓမ္မမကူမကျင့်သုံးဘဲနဲ့ဓမ္မအမှန်တရားနှလုံးသားထဲမှာမထည့်ဘဲနဲ့နော်မက်ဂင်ချစ်ပါဆိုတဲ့ပညာကိုစိတ်ထဲမှာဥမဆိုင်ဘဲနဲ့နော်ဝီနီယာဆိုတဲ့အကျင့်နေဟာတကယ်တမ်းကျတော့ပညာဓမ္မမမှန်ရဲ့မက်ဂင်ချစ်ပါမမှန်ရဲ့အစွန်းမလွတ်လို့အကျင့်မြတာချီ၍တီလမမီဘူးတော့အဲ့တီလမမီတဲ့အကျင့်တွေကိုဒါဗုဒ္ဓသာသနာကိုဒီလူတွေကစောင့်ရှောက်လိုက်မယ်လို့ထင်မှတ်မှားကြတယ်တကယ်မှားရင်းတယ်ဒါကြောင့်မလို့မှန်ကန်တဲ့ပညာနဲ့အာရိလေးပါးကင်းပြီးတော့ကိုယ်ကျိုးစီဝါပြက်ရှင်ပြက်စီကိုယ်ဘုရားဆုံးရင်ဆုံးစီအမားနဲ့အမှန်နဲ့ဟာလို့ပေါ်ပေါက်လာတဲ့ခါမှာဒီအမှန်တရားကိုပြောဆိုကြတဲ့ယန္တန်ကားတွေအမှန်တရားကိုချစ်မြတ်လို့ကြတဲ့ယန္တန်ကားတွေကိုယ့်ရဲ့အကျိုးစီဝါကိုယ့်ရဲ့စိတ်ပန်းစရာရုပ်ပန်းစရာကိုတိုးတက်အောင်ကိုယ့်ချစ်တော်ပေါ်ကိုရက်နိုင်အောင်ဓမ္မပညာကိုသင်ပေးတဲ့ဓမ္မကိုရှေ့တန်းတင်ပြီးတော့ဓမ္မဝိနည်းကိုသွားကြတဲ့ယန္တန်ကားတွေကိုစီကတ်တတ်ဖို့လိုတယ်အကျင့်ကိုသွားကြီးညိုနေရင်
အကျဉ်းညိုခံရတာသူများအာကိုးတာပဲကြားပါပေါ့အကျဉ်းကိုသွားကျဉ်းညိုတဲ့ခါမှာအသိပညာမရတဲ့ခါမှာတန်မိုးမဲ့တာပေါ့ဗုဒ္ဓကကျင့်ပြခဲ့တာမဟုတ်ဘူးအသိမှန်ကိုညွန်ပြခဲ့တာအသိမှန်ကြောင့်ကိလေသာကင်းခဲ့တာအသိမမှန်ရင်ကျင့်လဲဘယ်တော့မှမရဘူးတချို့ကအသိမခက်အကျင့်ခက်လို့ပြောတယ်ဘယ်ဟုတ်မှလဲအသိမှန်ကိုသိရဖို့ခက်တာအသိမားနေလို့အကျင့်နေကျင့်ပေမဲ့ဘာအကျိုးမှအရင်နေ့တိုင်းပြည်ကမရတာမို့လားဒါကြောင့်မို့လို့အဲ့အကျင့်သမားတွေလည်းအထူးတတိချက်ဖို့เนาะတိုင်းပြည်မှာအရန်နဲ့ကိုလိုအပ်လာပါတယ်เนาะအကျင့်ကိုဦးစားပေးနေတာလေဒါလိုနဲ့အခုဒေဝဒတ်ဟာအဲ့တော့အဇာတတ်ကိုမြောက်ပေးတယ်ဒေဝဒတ်ပေါ့အဲ့တော့ तू ကဘာလို့လဲဆိုတော့ဗုဒ္ဓကို तू စန့်ကျင်တဲ့ပုံကเนาะအဲ့တော့တော့တနည်းပြောရရင်တော့ဗုဒ္ဓကို तू စန့်ကျင်တော့ तू ဘာလို့လဲဆိုတော့အာယန်တန်ဃာတွေကိုအရှင်ပြားတယ်တော်ကြောင်းမှာပဲနေပါသေးတယ်မြို့ကြောင်းရွာကြောင်းနေမနေစေနဲ့တဲ့เนาะတပိတ်တလုံးသင်္ကန်းသုံးတယ်ပဲဆောင်းပါသေးသင်္ကန်းပို့လည်းမဆောင်သေးနဲ့တဲ့เนาะအဲ့တော့ចောင်းနေကနေနဲ့မနေပဲနဲ့တစ်တပင်ဝါးတပင်အောက်ပါပဲမိုးရွာလည်းခူတဲ့တူးနေပေါ့လေတဲကြောင်းလုံးနဲ့နေပေါ့ဒါတွေကိုចောင်းနေလှူဒန်းလာတဲ့ခါမှလည်းမနေပါသေးနဲ့เนาะအသားငါးတွေဆိုတာသူများရဲ့အသက်တွေဖြစ်တယ်တနာမကျင်နိုင်ရကြတယ်ဒါကြောင့်မလို့သားတက်လွတ်နော်အသားတက်လွတ်လူတန်းနဲ့စွန့်ကိုသားတွေစားသုံးပါစေနော်အဲ့လိုပုံစံမျိုးနဲ့ तू ကတပလို့ခေါ်တယ်ပေါ့နော်အသိပညာမပါတဲ့နော်မှန်ကန်တဲ့မက်ခင်အဲ့တော့အာမခန္ဓာအညီဟောက်ဆိုတာအပြင်ကအိမ်နေသူလူများကအသိပညာစင်တန်းမျိုးမျိုးနဲ့ချက်တဲ့ပြုတ်တဲ့ခါမှာသွားပြီးစွန့်ခံလို့ရတဲ့ခါမှာသူ့အိမ်ကချက်တာကိုသုံးဆောင်ရတာပေါ့ तू များတက်ကိုသားစားသေးသေးရင်နဲ့စိတ်နေတာမပြောမဆိုမတောင်းဖို့တာလည်းလိုအပ်တာပါကိုယ်ကိုယ်တိုင်မလုပ်ဖို့တာလည်းလိုအပ်တာပါအဲ့လိုအချိန်မှာအာမခန္ဓာအညီအောက်ဆိုတာအပြင်ကသားမဟုတ်ဘူးဗုဒ္ဓကအညီအောက်ဆိုတာစိတ်ထဲကအတ္တမာနတကူကောင်းဆံမှုပေါ်လွင်လွင်မှုထင်ရှားလိုမှုနော်မင်းကိုယ်ခွဲခံလိုမှုသူများပူဇော်ခံလိုမှုဒါတွေကစိတ်အတွက်အညီအောက်ပဲဒေဝဒတ်လို့ပြောဆိုဆုံးမခဲ့တာရှိပါတယ်ဒါကြောင့်မို့နော်ဒေဝဒတ်မင်းဒီလိုပြောတဲ့အရာတွေဟာတကယ်တမ်းကျတော့လူထင်ကြီးကြီးတွေဒါတွေကအသိပညာပါတဲ့အရာမျိုးငါဘုရားဓမ္မကိုခေါ်တယ်မကင်ချစ်ပါဓမ္မကိုခေါ်တယ်အစိုးလို့ခေါ်တယ်ဆိုတာစိတ်မှာအတ္တမာနနော်ထင်ပေါ်ကျော်ကြားမှုလောဘကြီးမှုကိုယ်ခံစားမှုရှည်တန်းနေပြီးသူများရဲ့စိတ်ချမ်းသာမှုထဲမတွဲမှုမှန်ကန်တဲ့သိပညာနဲ့ကိုယ်စိတ်ထဲမှာဖြစ်တဲ့အဘိဇာဒေါမနတလောဘဒေါသကိုပယ်ဖြတ်တဲ့ပယ်ဖြတ်ခြင်းကသာလေအမှန်တရားဖြစ်တယ်အဲ့အဘိဇာဒေါမနတလောဘဒေါသအတ္တမာနတကူကောင်းဆံမှုတွေကပေါ်လွင်ခြင်းမှုထင်ရှားလိုမှုတွေကသာလေစိတ်အတွက်အညီဟောက်ဖြစ်တယ်လောကအတွက်အမိုက်တရားဖြစ်တယ်ယနေ့အခုတိုင်းပြည်မှာကြည်စမ်းအာနာလူနဲ့လက်ပါစီဆရာကတတိုက်ဟာနော်အာနာလူဖို့အတွက်ဝိုင်းပြီးတော့ဆရာကတတိုက်တွေတပည့်တွေအားလုံးလက်ပါစီတွေတိုက်တွန်းခဲ့ကြတယ်သူအာနာလူကလည်းတိုင်းပြည်ပေါ်မှာဘလို့ဖြစ်ဖြစ်ဆိုရင်ငါအာနာငါအကျိုးစီးပါဆိုတာနဲ့မင်းယူယူပြီးတော့တိုင်းပြည်အာနာကိုအတင်းလူတယ်အဲ့လိုလူတဲ့အခါမှာကိုသူတို့ရဲ့စိတ်ပိုင်းဆိုင်ရာမှာရှိတဲ့အတ္တမာနမနာလိုမှုဝန်တိုမှုဂုံတို့ဂုံမြိုင်လို့မှုဆိုရယ်ထိုစိတ်ထားအယုတ်တမာတွေရာပဲတိုင်းပြည်ကိုအညီအောက်ဖြစ်ပြီးဆင်းရဲစေတာမို့လားဒါကြောင့်မလို့အဲ့ဒါကြောင့်မလို့ဦးဇင်းတို့ကခုပြောတယ်တိုင်းပြည်မှာအင်မတန်ထင်ရှားကျော်ကြားတဲ့ဘုန်းကြီးတွေကိုယ်တိုင်ကအာနာလူဖို့မြှောက်ပေးလိုက်တယ်သူတို့ကအကျင့်တွေမရှိလားရှိတယ်လေအတိမမှန်တော့အခုတိုင်းပြည်ကိုဒုက္ခပေးပြီမို့လားဒါကြောင့်မလို့အတိမမှန်တဲ့အကျင့်တွေကအလကားပဲဒေဝရတ်လိုအကျင့်တွေဖြစ်တယ်။ဒါကြောင့်တသက်လွတ်စားတယ်၊တပိတ်လုံးသင်္ကန်းသုံးတယ်နဲ့နေတယ်။နေနိုင်ကနေပါ။တိုင်းသူပြည်သားတွေအကုန်ကြတဲ့တာပေါ့။ချွေငွေလူမခံမှုလူမခံမှုကောင်းပါတယ်နေပါ။ချွေငွေလူခံမိမဲ့လေကိုချိုးတွယ်မသုံးမဲ့နဲ့အများချမ်းဆောင်လှုပ်ပေးနေတယ်လှုပ်ပါ။ဒါဘာပြဿနာမှမရှိပါဘူး။အေးအကောင်းဆုံးနေနေတော့ချွေငွေလူမခံမဲ့နေနေတာလေတန်မိုးရှိတဲ့နေချင်းပါပဲ။သို့တော့ထိုကဲ့သို့နေချင်းတွေကိုအကြောင်းပြုပြီးတော့သူများတွေကောင်းစွာတိုင်းပြည်တွေစူးစမ်းနေတာကိုအပုတ်ချတိုက်ခတ်ပြီးကိုသားကြောင့်ပြနေတာတွေကလည်းပဲဒါတွေကလည်းဓမ္မမဟုတ်ကြောင်းဒုနိုင်ငံမှာတီးဖို့အင်မနန်လိုအပ်ပါတယ်ထိုပုဂ္ဂိုလ်မျိုးတွေရှေ့တန်းရောက်လာအောင်ထိုပုဂ္ဂိုလ်တွေနောက်မှာတီးလာအောင်အာနာယူကလှုပ်တတ်တာကိုလည်းတိုင်းသူပြည်သားတွေမမေ့ဖို့လိုအပ်တယ်နော်ဘာသာရေးလွဲမားတွေပညာရေးလွဲမားတွေအပျော်ပါးတွေအသောစားတွေဒါတွေနဲ့တိုင်းပြည်ကိုမေ့လျော့သွားအောင်အာနာယူတွေကဘာသာတရားတွေအပျော်ပါးတွေကိုအသုံးချပြီးလှုပ်တတ်တာကိုတိုင်းသူပြည်သားတွေတီးဖို့လိုအပ်ပါတယ်ဒါကြောင့်မလို့အကျင့်ကိုအတိမထင်ကြနဲ့အကျင့်ကအတိမှန်ကသာလင်တိုင်းပြည်အတွက်အကျိုးရှိတယ်လောကအတွက်အကျိုးရှိတယ်လွတ်မြောက်ရှင်းအတွက်တန်ဖိုးရှိတယ်ဒါကြောင့်နိုင်ငံရေးအတိပညာတွေစိတ်ပိုင်းဆိုင်ရာအတိပညာတွေကိုလောကအတွက်သင်ကြားပြီးပြောဆိုရတယ်ဆိုတာဟာအတိမှမတိလို့ဖြစ်နေတဲ့ဒုက္ခတွေလွတ်မြောက်ဖို့လောကကြီးမှာပြောကြတယ်အဲ့တော့အမှန်ကိုမတိသေးဘူးဆိုရင်တော့အမှားတိဟာလောကကိုအစိတ်သင့်စေလို့နော်အမှန်ကိုမတိသေးဘူးဆိုရင်တော့အမှားတိကြောင့်ဖြစ်တဲ့ပြဿနာရဲ့လောကအတွက်ပိုကြီးတယ်ဒါကြောင့်မလို့ဦးဇင်းတို့နိုင်ငံရေးမှာဘာသာရေးမှာစိတ်ပိုင်းဆိုင်ရာတွေအလှတရားတွေအသိပညာတွေရအောင်တိုင်းသူပြည်သားတွေလူတန်းနဲ့စွန့်ကိုစားပြီးတော့ဦးဇင်းတို့နေဦးတော်လိုင်းတန်ခါကွန်ရဲ့ရန်တန်ခါများသည့်တိုင်းသူပြည်သားတွေရဲ့အကျိုးစီးပွားအလို့ငါနော်အမှန်တရားကိုမြတ်လို့ကြတဲ့ရန်တန်ခါတို့ရဲ့ကိုစားတိုင်းတွင်ပြည်တွင်းပြည်ပေါ်မှာရှိတဲ့ရန်တန်ခါတို့ရဲ့ကိုစားဦးဇင်းတို့ကျေးဇူးတုံ့ပြန်ဆက်ပြီးတော့ပြန်လည်တင်ပြနေခြင်းဖြစ်ပါတယ်လက်တွေ့ကြတဲ့ဓမ္မတွေကိုဒါကြောင့်ဦးဇင်းတို့ခုကြည့်တယ်ဒေဝဒတ်အတူပါလို့လေယနေ့နော်အဲ့တော့အမှပေါ်တော်ကြောင်းနေရမယ်မြို့ကြောင်းရွာကြောင်းမနေရဘူးနော်အဲ့တော့တနည်းပြောရရင်တော့အဲ့တော့ဒါသားသက်လို့စားရမယ်ပေါ့ဒီလိုပုံစံမျိုးတွေတပိတ်လုံးသင်္ကန်းသုံးဒီလိုအရာတွေရကဲတိုင်းသူပြည်သားတပိတ်လုံးသင်္ကန်းသုံးနေနေနေတာကောင်းနေနေပါအချက်လုံအောင်နေတယ်တော့ပျက်စီးသွားတယ်ထတ်တောင်းတယ်ပေါ့ပြဿနာမရှိဘူးရှင်ဝေလူကံမှုကောင်းနေနေပါအ
ဒါပေမဲ့ဓမ္မကိုသိအောင်ကျင့်ပါဓမ္မကိုသိမြင်လာတော့မှတိုင်းပြည်အတွက်အကျိုးများပြီးကောင်းတာအဲ့တော့အဲ့လိုကျင့်သုံးခဲ့တဲ့အခုဒေဝရတ်ကိုယ်တိုင်ဖះကိုဂုံတုကုံပြိုင်နေလုတ်ပြီမို့လားဖះကိုဂုံတုကသူကဖះဖြစ်လို့တယ်အဲ့ဒါကြောင့်ဖះကိုအဲ့လိုတောင်းတော့ဖះကဒါလက်မခံဘူးဒါတွေကနော်ဒေဝရတ်အပြင်းအအသားငါဆိုတာဟာနော်စိတ်အတွက်အညီဟောက်ဘူးတိုင်းသူပြည်သားတွေလှူဒန်းတဲ့သူ့အစင်တန်းနဲ့သူချက်ပြုတ်စားတော့တော့ငါတို့ကအလူကန်စားတော့တာဒါကပြဿနာမဟုတ်ဘူးစိတ်မာတာလေအတ္တမာနနဲ့ပေါ်လွင်ထင်ရှားလိုမှုတကူကောင်းဆံမှုမနာလိုမှုဝန်တိုမှုယနေ့တိုင်းပြည်အာဏာလုမှုကိုယ်နဲ့မတန်တဲ့ဘယင်းနေရာကိုယူမှုနော်မင်းကိုယ်ဝယ်ခံမှုဆိုတဲ့အမားယွင်းတွေကသာလဲနော်ဒါအညီအဟောက်ဖြစ်တယ်ဒါတွေကိုအကျင့်ကိုမင်းသီလမထင်စမ်းပါနဲ့ပညာတွေကိုစူးစမ်းပါလို့သင်ပေမဲ့လဲနော်ဒေဝဒတ်ဟာကြွေးကြော်ပြီးတွေ့လာချင်းကြီးကောရမကငါပြောပေမဲ့လဲဒီလိုအကျင့်တွေကို तू မကျင့်လို့ဘူး तू ကိုယ်ရင်ကလည်းဒီလိုအသုံးဆောင်ကောင်းနေတဲ့ตาရနေပြီဆိုပြီးတော့ဟေ့ကြွေးပြီးတော့မှနော်ခွဲထက်တယ်တန်ငါခွဲထွက်တယ်အဲ့တော့အတိမမှန်တဲ့အကျင့်သမားတို့ဒီဒေဝရတ်ကဲ့သို့ရှိတာကိုလည်းငါချင်းများအားလုံးသိနာလေဖို့လိုအပ်တယ်တိုင်းသူပြည်သားတွေသိဖို့လိုအပ်ပါတယ်တိုင်းပြည်အမှန်တရားပဲရွေးဖို့ဆိုတာဟာအဲ့အမားတွေနောက်မှာတို့ကမျောပါမနေဖို့လဲအမှန်အရေးကြီးတာမို့ဦးဇင်းတို့တင်ပြခြင်းဖြစ်ပါအဲ့တော့အဇာတသက်ဟာအဲ့လိုနဲ့နော်သွားပြီးတော့ဟာဗုဒ္ဓနဲ့မပေါင်းဘူးအဇာတသက်နဲ့သွားပေါင်းမိတဲ့ခါကျတော့ဟိုကမြောက်ပင်ပြောရင်းကနေနောက်ဆုံးတစ်နေ့အဲ့တော့ကို तू ကတော့နော်ဖျားလုံမယ်ဗောဖျားဖြစ်ချင်တယ်ဗောနော်ဟိုကတော့ဘာလုပ်လဲဆိုတဲ့ခါကျတော့မင်းကတော့ကွာမင်းတိုင်းပြည်ဘရင်နေရာကိုမြန်မြန်ရအောင်ယူဒီလိုတွေလုပ်တဲ့ခါမှာဒီကလေးကပြင်မြောင်ချင်းကတော့ဘင်းမင်းအဖေကခံစားတဲ့ဘင်းစီစဉ်ကိုမင်းအင်ရှင်မင်းသားဆိုပေမဲ့မင်းအကုန်ခံစားလို့ရလားဘရင်စီစဉ်ဆိုတာအင်မတန်ကြီးတာမင်းရအောင်ယူရလိုက်လို့ရှိလို့ရှိရင်မင်းအင်ရှင်မင်းသားတဲ့အစမတန်ချမ်းသာလာမယ်ဟာအရှင်ဖျားရဲ့ဒါတစ်ချိန်ချိန်မှာတပြီတော့ရမှာပဲတပြီတော့ဖခင်ကြီးတို့ကလည်းတပြီတော့ပေးမှာပဲအာဆိုလို့ရှိရင်မင်းအခုတောင်းကြည့်စမ်းပါကွာစသည်တူတူပြောရင်တော့မြောက်ပေးလိုက်တဲ့ခါမှာကလေးကတောင်းတယ်နောက်တောင်းတော့ခါကျတော့ပေးလိုက်တယ်ပေးလိုက်တဲ့ကမှာမင်းပေရှိနေလို့တော့မင်းအစမပြေဘူးအားလုံးဆိုတော့နောက်ထောင်သွင်းချင်းချပေါ့အားလုံးသိတဲ့အတိုင်းဒီလိုဖခင်ကိုတတ်ပစ်တဲ့အမှုဖြစ်တယ်အဲ့လိုဖြစ်လိုက်တဲ့အချိန်မှာဒါအပေါင်းသင်းမာတာပဲဒါတွေကိုလည်းအခုမြန်မာပြည်မှာရှိတဲ့ရန်တန်ကအားလုံးသိဖို့လိုအပ်ပါတယ်ဒါကြောင့်မလို့အာနာလူနဲ့လက်ပါစီနဲ့ပေါင်းပြီးတော့ပစ္စည်းလေးပါရနေကြတဲ့အာနာလူတွေဘက်ကတိုင်းသူပြည်သားကိုရက်ဆက်တတ်နေတဲ့ခါမှာတိုင်းသူပြည်သားလူတွေနဲ့ဆုံးကိုစားသုံးလိုက်ပြီးအချက်မရှိအာနာယူဘက်ကနေစစ်တပ်ထောက်ခံရေးလုံနေတဲ့ယဟန်ဆိုယဟန်တို့ယဟန်ညစ်ယဟန်မိုက်ယဟန်လေးယဟန်လွင့်တွေကိုလည်းအတုမယူကြဖို့တိုင်းသူပြည်သားတွေကိုချစ်ခင်တနာအားနာကြဖို့အထူးပဲတပည့်တော်မေတ္တာရက်ခံချောက်ထားခြေတော်ဥခိုက်ပန်ကြားပါတယ်မြမပြည်တွင်းမှာချီးရတဲ့ရန်တန်ကအပေါင်းတို့ဖျားတော့သူအာနာလူတွေနဲ့မပေါင်းကြပါနဲ့အာနာလူလက်ပါးစီနဲ့ပေါင်းနေရန်တန်ကတွေနဲ့အသင်ပင်မလုံးကြပါနဲ့ဖျားဒါတွေကတိုင်းပြည်တွေအင်မတန်ဆိုးွားတဲ့တော့ဗုဒ္ဓဘာသာကိုကဘာကအမြင်ထင်မြင်သေးစေတဲ့အမှန်တရားကိုပြတ်သုံးစေတဲ့တော့အကုသို့အလုတ်တွေဖြစ်ပါတယ်မတရားတဲ့အလုတ်တွေဖြစ်ပါတယ်ရက်ဆက်ဆိုးွားကျုပ်မှမှုတွေတာလည်းဖြစ်တယ်ဆိုတော့လည်းပဲတိုင်းသူပြည်သားတိုင်းပြည်တွင်းမှာရှိတဲ့ရဟန်းတာကရဟန်းတာမနေတိလရှင်အားလုံးတော့ဆင်ញင်သုံးသက်တော်မူကြပါလို့တပြီတော့ပန်ကြားပါတယ်အဲ့တော့ကောင်းပြီထို့ဇာတတဟာတနေ့တော့တစောင်းမုန်းလာပေါ့နော်အခုလို့လာပြည့်လာွယ်လေးမှာ sorry လာပြည့်နေ့တွေမှာတော့ပြည်ရတော့တော့လာပါဖြစ်တော့စင်းနေမြူတင်သူတွေမိကုန်ညမျိုးငါးဝခင်းစင်ပါပြီတော့ကောင်းပြန်ပြာကြီးအောင်မှာလာထိန်လင်းတော့ကြီးလင်းနေတာပေါ့ညတိတ်ဆိတ်နေတယ်အဲ့လိုတိတ်ဆိတ်နေတဲ့ညမှာသူကအခုတနည်းပြောရင်တော့ထီနန်းပြတ်တတ်ပေါ့နော်ဘုံပြတ်တတ်အမြင့်ပေါ်မှာတက်ပြီးတော့နေတဲ့ခါမှာပောင်းညို့ကြည့်လိုက်ဟာတိတ်ဆိတ်နေတဲ့ညတော့လာလည်းအပြစ်ကင်းတာတာလိုက်တာထိန်းနေတာပဲအဲ့လိုတာတဲ့ညမှာဒီလောက်အပြစ်ကင်းတဲ့ညစင်းနေမြူတယ်သူတွေမိကိုညမျိုးငေါကကင်းစင်နေတဲ့လာဟာပောင်းညီကတိတ်ဆိတ်ပြီးတော့ตาရလိုက်တာအပြစ်ကင်းလိုက်တာကြည့်နေခြင်းစရာကောင်းလိုက်တာချူးခြင်းစွယ်ကောင်းလိုက်တာနော်အပြစ်ကင်းတဲ့ညဟာသိပ်ပြီးတော့ပျော်ရွှင်စရာကောင်းပါလားသိပ်ตาရပါလားဒါပေမဲ့အမတ်ကြီးတို့တော့ဒီလောက်အပြစ်ကင်းပြီးတော့လာတာနေတယ်တိတ်ဆိတ်ငြိမ်သက်ပြီးတော့အပြစ်ကင်းနေတဲ့ညချူးကျင်ပေါ်ရကောင်းတဲ့ညตาရနေတဲ့ညနှစ်လူဝေရကောင်းတဲ့ညမှာငါစိတ်ကတော့မตาရဘူးမကြည်လင်ဘူးလာဤตาရကြည်လင်လိုက်တာပတိတ္တိကြည်လင်လိုက်တာငါစိတ်ကတော့เนาะမကြည်လင်မှုဖြစ်နေတယ်ဒါကြောင့်မလို့ငါစိတ်ကိုကြည်လင်စေနိုင်တဲ့တမနာဗျမနာများရှိလားအဖောက်ကိုတတ်ပြီးတော့အတိတ်ကအဖောက်ကိုတတ်ပြီးတဲ့အတိတ်အာယုံကိုပြန်ယူတယ်စိတ်ထဲမှာဟာငါမကောင်းလိုက်တာငါဖေကငါ့ကိုအင်မတန်ချစ်ကြတာဒါကိုငါလုပ်ပြီးခဲ့တယ်စိတ်မကောင်းနေဖြစ်တယ်တတ်ပြီးတဲ့ခါเนาะဒါတော့ယနေ့မြန်မာပြည်မှာအာနာလူထားတဲ့မင်းအွန်လိုင်းနဲ့လက်ပါစီတွေကတော့เนาะအဲ့တော့အဇာတတ်နဲ့တော့မနိုင်ပါနဲ့ဖခင်ကိုတတ်ခဲ့တဲ့အဇာတတ်ကသူ့ဖေတယောက်တည်းကိုတတ်တာတိုင်းသူပြည်သားကိုမီးမလျှော့ဘူးဒုက္ခမပေးဘူးဉာဏ်နဲ့ယဟန်တန်ဃာတွေကိုဒုက္ခမပေးဘူးဖန်းစီထောင်မချဘူးเนาะအဲ့တော့သူ့လိုမကြိုက်လို့เนาะဒါတွေကိုဒါမလုပ်တင်ဘူးဗုဒ္ဓကိုယ်တိုင်ဟောတယ်ဗုဒ္ဓကိုဖန်းစီထောင်မချဘူးဗုဒ္ဓတဲ့ရဟန်းတန်ဃာတွေကဒါအဖတ်တတ်တဲ့သားဒါမလို့တဲ့တဲ့သားဒါမိဘပေါ်မှာဒီလိုလုပ်တာမကောင်းဘူးလို့เนาะဒါတွေကအမှန်ကိုပြောစေထိုရဟန်းတန်ဃာတွေဖန်ဆီးခြင်းထောင်ချခြင်းတပ်ဖြတ်ခြင်းဒုက္ခပေးခြင်းအဲ့လိုတွေမလုပ်ဘူးမတရားမှုတွေပတ်ပြီးတော့ဖန်ဆီးပြီးတော့ရဟန်းတန်ဃာတွေကိုတပ်ဖြတ်တာတွေထောင်တွင်းချင်းချတာတွေမလုပ်ဘူးယနေ့သာနာပြုမင်းမာဆိုပြီးတော့မှเนาะအဇာတသက်တဲ့တော့မနိုင်အပ်အောင်
တိုင်းသူပြည်သားတွေကိုရက်ဆက်ရုပ်မှာဘာသာရေးမှာတော့သာသနာပြုပါတယ်ဆိုပြီးတော့ဗုဒ္ဓဘာသာယဟန်တန်ကတွေအမှန်တရားပြောကြတဲ့ယဟန်တန်ကဖန်စီတက်ဖြတ်နေတာတွေကအယံအောက်တန်းကြတဲ့သူအုတ်ချုပ်နေတော့တိုင်းသူပြည်သားတွေသိပါဒီအောက်တန်းသားတွေရဲ့စိတ်ဓာတ်အောက်တန်းသားတွေအောက်မှာငါတို့မနေရအောင်တော့ပါဝင်ကြပါကိုပါဝင်နိုင်တဲ့နေရာနေဘဝတွေအသက်တွေသူများတွေပြင်းနေကမှာအကျိုးစီးပွားကိုကိုရသလောက်ပါဝင်ပြီးတော့မတရားမှုကလွတ်အောင်လုပ်ကြစမ်းပါဒါငါတို့ရဲ့တောင်းဝန်ဖြစ်တယ်ဒါတို့ရဲ့ငါတို့ခေတ်မှာငါတို့သမိုင်းမှာငါတို့ဒီအသိမြင်နေတဲ့စူးစမ်းရမယ်တော့ဓမ္မိုက်တော်ဆန်းစုကြည်တော်မှာငါတို့လူပြောက်စေခြင်းလို့အသက်89ကျီမှာထောင်သွင်းချင်းချနေသေးတာငါတို့ကအခုဒီနိုင်ငံအတွက်ငါတို့ဒီလိုနှလုံးသားနဲ့တော့ကြိုးစားခဲ့တဲ့မိခင်ရဲ့စိတ်ထားလို့နော်ကော်ရိုးမိမဟုတ်ဘူးနော်ခဏမဟုတ်ဘူးနော်စိတ်ခိုင်နေနော်လို့ဓမ္မိုက်ပြောခဲ့တယ်အမှန်တရားအတွက်ကြိုးစားကြပါကော်ရိုးမိမဖြစ်စေနဲ့မကြီးသားမီခြားသားမီလို့နော်ရဲရဲညင်ညင်တောက်တောင်ကြပါအမှန်တရားအတွက်နော်အမှန်တရားအတွက်မိတော့လို့နော်ခဏလေးလောင်လိုက်တဲ့ကော်ရိုးမိလို့မဟုတ်ဘဲနဲ့အမြဲတမ်းပူချိန်ပေးနေတဲ့ခြားသားမီးလို့မကြည်သားမီးလို့เนาะအမှန်တရားအတွက်ယုံကြံကြစမ်းမှာချစ်ဆက်ကြစမ်းမှာအခက်ခဲကြီးလေအောင်ပွဲကြီးလေလို့စိတ်ထဲကတွေးကြစမ်းမှာလို့ဒကမာကြီးမပြောတော့လဲပြောပြီးတကယ်လို့ကော်ယိုမီစိတ်တတ်မဟုတ်ဘူးเนาะစိတ်ခိုင်တယ်เนาะဒါဆိုရင်เนาะကျမကျေနပ်ပြီလို့ပြောခဲ့တဲ့ဒကမာကြီးကိုကျေးဇူးတင်သောအားဖြင့်အမှန်တရားဘက်ကပါကြစမ်းမှာဒါငါတို့ရဲ့တောင်းဝန်ဒါငါတို့ရဲ့သမိုင်းပြီးတောင်းဝန်ဒါတော်ဆန်းစုကြီးရဲ့တောင်းဝန်မဟုတ်တော့ဘူးဒါငါတို့နိုင်ငံသားတွေရဲ့တောင်းဝန်ဖြစ်သွားပြီငါတို့တဦးချင်းစီကဒီမတရားမှုချုပ်ငင်းအောင်ကော့ယိုးမီလို့လူစားမျိုးမဖြစ်ရဘူးငါတို့စိတ်ခိုင်နဲ့ငါတို့စိတ်ခိုင်ပြီးတော့ဒီမတရားမှုချုပ်ငင်းအောင်လုပ်မယ်ဆိုတဲ့စိတ်တွေအဓိပတိတက်ကြစမ်းပါကိုယ်စိတ်ကိုအဓိဋ္ဌံဆုံးဖြတ်ချက်ချကြစမ်းပါအဓိဋ္ဌံဆိုတာဆုံးဖြတ်ချက်ချတာကိုပြောတာ decision maker လို့တောင်ပြောတာခုနှစ်ရက်ချစ်ရက်တွေပရိစိတ်တာတွေနော်အဓိဋ္ဌံဝင်တာတွေအဲ့လိုပြောတာမဟုတ်ဘူးဆုံးဖြတ်ချက်ပြတ်သားတာအမှန်တရားလုပ်ဖို့အတွက်ဆုံးဖြတ်ချက်ကြတ်သားတာအမှားတရားချုပ်ငင်းဖို့အတွက်ဆုံးဖြတ်ချက်ပြတ်သားတာကိုယ်စိတ်ထဲမှာဖြစ်တဲ့အကုသိုလ်တွေကိုပယ်ချဖို့ကုသိုလ်တရားတွေကျင့်သုံးဖို့ဆုံးဖြတ်ချက်ပြတ်သားတာဒါကိုစိတ်တက်ခိုင်ပါတဲ့အဋ္ဌဌံလို့ပြောတာအဲ့တော့ဒိဋ္ဌံဝင်တယ်ဆိုတာဘသူနဲ့မှစကားမျိုးပိတ်ဆူစင်ကြယ်လေးဝစ်ပြီးတော့ခုနှစ်ရက်ကိုရဲ့တာသက်လို့စားတာကိုဒေဝရဝါဒမျိုးတွေကိုပြောတာမဟုတ်ဘူးစိတ်ထဲမှာအတ္တမာနကင်းစိတ်တဲ့အညီရောက်ကင်းတဲ့လောကကျိုးကောင်းကျိုးလိုလာတဲ့စိတ်တက်နှလုံးသားတွေကိုပြောတာဒါကြောင့်မလို့နော်အဇာတသက်ကတော့ငါကတော့စိတ်တွေမကြည်လင်ဘူးဒီလောက်ကြည်လင်နေတဲ့တိတ်ဆိတ်နေတဲ့အပြစ်ကင်းနေတဲ့ညမှာဒါကြောင့်ဘယ်သမဏကိုစိတ်ကရင်ကောင်းလဲဆိုဗုဒ္ဓကိုစိတ်ကချင်းနဲ့ဗုဒ္ဓတရားဓမ္မကိုသင်ပြလို့တစ္ဆာတရားကိုကြားသွားချသေးတယ်။နော်အဇာတသက်ကအဇာတသက်ကနော်ဒေဝတာလည်းနော်ဆုံးမှသူမမှန်းသိပြီးတော့ဖျားကိုသွားကြတော့ရင်းနဲ့အမှန်ကိုဖြစ်သွားသေးတယ်။မြမပြီမှာဖြစ်နေကြတဲ့အာနာလူနဲ့ဆရာတကာအာနာလူကိုတိုက်တွန်းလိုက်တဲ့ဒုဆရာတကာယံနော်သင်္ကန်းကိုတတိုက်ကတော့နော်အဲ့တော့ဒေဝရတ်တဲ့တော့မနိုင်နဲ့အဇာတသက်တဲ့တော့မနိုင်နဲ့တိုင်းသူပြည်သားကိုရက်ဆက်ရုပ်မာကြတဲ့သူတွေဖြစ်တယ်။ထိုလူရုပ်မာတွေလက်အောက်ကလွတ်မြောက်အောင်ထိုမတရားမှုကလွတ်မြောက်အောင်စိတ်ခိုင်နေနော်ငါတို့တိုင်းသူပြည်သားတွေကငါတို့တိုင်းသူတွေကကောက်ရုံးမီးလူမျိုးမဟုတ်ဘူးနော်ငါတို့လက်ထက်မှာအနာဂတ်နိုင်ငံအာနာလူတွေလက်အောက်ကလုံးဝကိုအချင်းလွတ်ရမယ်နော်အဘွားဘေးတပေးသွားတယ်သူပေးတယ်ငါတို့ကပြန်ချာလို့ရတဲ့အကျိုးစီးပွားကိုငါတို့တတ်နိုင်မဲ့ကပေးပြီးတော့မှမတရားမှုကလွတ်အောင်ရုံးကြမယ်နော်အခက်ခဲတွေဘဝတွေအသက်တွေပေးနေရတယ်ဦးဇင်းတို့နားလေတာပေါ့ကိုချင်းစားတာပေါ့တိုင်းသူပြည်သားတွေဆွန့်ငန်းကြောင်းစီလူတိုင်းတကာမှတွေရက်ဆက်စွာမီးရှို့လို့ပတ်ပြေးနေရတာတနက်နဲ့လိုက်ပြီးလို့ပြေးနေရတာတွေနော်အခုချိန်မှာချမ်းအေးတဲ့ကာလမှာနော်အဲ့တော့အိမ်မရှိတာတွေအိုးမရှိတာတွေတော်ရတောင်နဲ့ပြေးနေရတာတွေဘောဟာပြေးတက်ပြီးဆွတ်လွတ်ခဲ့ရတယ်သူနှမကိုနှမတခါတော့မှငယ်တွေအားလုံးချင်းငယ်အားလုံးမတရားဖြင့်ပြုကျင့်ခံရတာတွေကိုချင်းစားပါတယ်ဒါကြောင့်တိုင်းသူပြည်သားလူထုနဲ့ဆွတ်ငန်းကြောင်းစေးပစ္စည်းလေးပါကျေးဇူးဆက်သောအဖြစ်အမှန်တရားကိုပြောဆိုခြင်းဖြစ်ပါတယ်အမှားတရားချုပ်ငိမ့်သွားမှငါတို့နိုင်ငံဟာဓမ္မဆိုတဲ့အလားတရားတွေနဲ့ဖော်ဆောင်နိုင်မှာမို့လို့အာရမလူတစုကိုပယ်ချပြီးတော့ဓမ္မအမှန်တရားဓမ္မနိုင်ငံပေါ်ထွန်းအောင်ငါတို့တောင်းဝန်ရှိတယ်ငါတို့စိတ်ခိုင်တယ်ငါတို့ကော်ယိုမီလူမျိုးမဟုတ်ဘူးဆိုပြီးတော့အမှန်တရားတဲ့ရဲရင်ရဲချေတို့ရဲရဲတဲ့ရဲရဲရှိပြီးတော့မတရားမှုချုပ်ငိမ့်အောင်စိတ်ခိုင်ခိုင်နဲ့ဆုံးဖြတ်ချက်ပြတ်ပြတ်နဲ့မတရားမှုကလွတ်မြောက်အောင်အာရမနိုင်ငံမှဓမ္မနိုင်ငံတော်သစ်စီတို့ရောက်အောင်ကိုစီကိုစီစ조사အထောက်နိုင်ကြပါစေလို့တိုက်တွန်းနှိုးဆော်ရင်းနဲ့ဦးဇင်းတို့ပြောအကြအပ်တဲ့အာရမနိုင်ငံတော်မှဓမ္မနိုင်ငံတော်သစ်စီတို့ဆိုတဲ့စကားဝိုင်းကိုဤကဲ့သို့ယေရှုတုံ့ပြန်ဆိုင်ရင်ဖြင့်ဤကုန်းချောရပါတယ်တိုင်းသူပြည်သားအများအာရမသမားတွေလက်အောက်ကလင်းမြန်စွာလွတ်မြောက်အောင်조사အထောက်ကိုစီကိုကရုံထွက်နိုင်ကြပါစေအားလုံးမတရားမှုမှလင့်မြန်စွာလွတ်မြောက်နိုင်ခြင်းသည်လည်းစင်စစ်မတွေဖြစ်ပါစေဤမှန်ကန်သောတရားဤသစ္စာတရားကိုပြောဆိုရသောအကျိုးအားကြောင့်မတရားမှုအားလုံးမြမပြီမှလင့်မြန်စွာချုပ်ငိမ့်ပါစေလို့သစ္စာစကားကိုပြုအပ်ပါတယ်အားလုံးဘေးကင်းကျန်းမာကြပါစေတိုင်းသူပြည်သားများလင့်မြန်စွာမတရားမှုမှလွတ်မြောက်ကြပါစေ